မနိုင်ငံကဘာအတွင်းမှာရှိကြတဲ့ရဟန်းရှင်လူပြည်သူခုနှစ်နှစ်နံပါတ်သာသမီအားလုံးဖိယခတ်တဲ့တောကခတ်တဲ့ကိန်းနေကြစိတ်နှလုံးကြမ်းမှချမ်းသာကံကောင်းကြပါစေနှုတ်ခွန်းဆက်ပါမဖြစ်မနေပြောရမယ်အချိန်ကတခုရောက်လာလို့ကျွန်တော်ရဲ့ပိဋကတ်ကြီးအကြောင်းခံပြီးပြည်သူပြည်သားတိုင်းရင်းသားအားလုံးပြောရခြင်းဖြစ်ပါကျွန်တော်ပြောမယ့်ခေါင်းစဉ်ကအခုအများပြည်သူရင်ဆိုင်ရတဲ့ရေပြီးတဘာဝပြီးအငတ်ပြီးစီရီကပ်ပြီးအကတ်သုံးပါးနဲ့ကြုံတွေ့ပြီးတော့အရေးကြီးတဲ့အချိန်ကြာရောက်နေလို့အားသာတွေကိုကူညီပါလှူပေးပါပြန်လဲထူထောင်ပေးပါအတူကျုံဆိုရင်ကူပါလှူပါထူပါအားသာလေးပြောပြရတယ်ကျွန်တော်ဒီရင်နက္ခအတိတ်နမိတ်ကံကြမ္မာပညာရှင်ဖြစ်ပါကံကြမ္မာပညာရှင်ဖြစ်တဲ့အတိုင်းကံနေနဲ့ပတ်သက်တဲ့တိုင်းပြည်ရဲ့ကံသဘာဝပိဒံလူတွေရဲ့ကံအဆိုးကောင်းတွေကိုသိတဲ့သိတဲ့လောက်တတ်သိနားလည်တဲ့လောက်သိပါတယ်သိလို့လည်းကြိုပြီးတော့ပြောခဲ့ပါတယ်နဲ့အလိုက်လာအလိုက်ရက်အလိုက်ခရစ်တော်ရဲ့2024ဇန်နဝါရီလပထမပတ်မှာလည်းပြောခဲ့ပါတယ်ဒီနှစ်နဲ့ပတ်သက်တဲ့တာဂျမားကြီးဘလောက်တောင်ဆူရမယ်ပထမလေးလဇန်နဝါရီဖေဖော်ဝါရီမတ်စ်ဧပြီမှာဖြည်းဖြည်းဆူလာမယ်ဒုတိယလေးလပတ်ဖြစ်တော့မေဂျွန်ဇူလိုင်ဩဂတ်စ်မှာပူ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 ဆူလာမယ်တတိယလေးလပတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာပါလေးပါဘာမဆူဖြစ်သွားနိုင်တဲ့အတွက်ကျွန်တော်မပြောရဲလို့မပြောတဲ့လို့မပြောနိုင်တော့ပါဘူးသူရက်ထားတယ်ပြီးခဲ့တဲ့ဩဂတ်စ်လတနင်္လာကြာသပတေးနေ့ပတ်သက်တဲ့နေ့နာတရှိတမဲ့လှုပ်လှုပ်ရှားရှားတွေဖြစ်ပြီးမိုးတွေကြီးမဲ့မြေတွေကြီးမဲ့မြေတွေပြုတ်မဲ့ငွေစည်းစီစည်းဒေါ်လာစည်းအစမတန်ရွှေစည်းတွေတက်မဲ့အပြောက်အရှာတွေများမဲ့ဒီလခတ်တယ်မှာ28ရက်မှာလက်ကျက်မဲ့လာမကျခင်ဘာကြီးဖြစ်မဲ့အားလုံးရှောင်ကြဖို့တတိထားကြဖို့ချိန်ဖန်များစွာကျွန်တော်အပြည့်ပေးတယ်အဲ့ဒီအပြင်ကျွန်တော်ဟိုပြီးခဲ့တဲ့ဂျွန်လာလောက်မှာဇူလိုင်လမှာတဘာဝပြီးဖြီးကြီးမူးကြီးနဲ့ပတ်သက်ပြီးတတ်တတ်ဒီလိုဖိုင်လေးတစ်ခုထုတ်ပေးတယ်မြန်မာနိုင်ငံမှာဟာနှစ်တရာအတွင်းမှာအဆူဝါဆုံးပုံတိုင်းတွေမြေပြူမှုတွေတဘာဝပြီးစီဘာရေးစီရေးနိုင်ငံရေးကတ်တီကြမီကတ်တီစုံမီအမဒါကြောက်စရာကောင်းတဲ့နှစ်တနည်းဆိုပြီးဘေးဒီစနစ်တွေနဲ့ပင်ချာနီးတွေနဲ့အတိတ်နမိတ်တွေနဲ့နခတ်စနစ်တွေနဲ့ဂျူစည်းသတ္တာတွေနဲ့ဗုဒ္ဓပြတ်တာတွေနဲ့ရှင်းလို့ရသလောက်ဥပဒေနဲ့လွတ်အောင်လူတွေနားလည်အောင်ကျွန်တော်ရှင်းပြပေးခဲ့ပါတယ်မြန်မာတက္ကသိုလ် 1386 နှစ်ဆန်းတရနေ့အဲဒီမှာလဲကျွန်တော်တနည်းသားမှာဟောခဲ့ပါအော်ဒီနှစ်ကတော့ဖြစ်ဟလာတုံညာစနေကျွန်းနဲ့နဂါးနှစ်ဖြစ်တယ်တေယုတ်လူအင်္ဂါမရဏဖြစ်တယ်အင်္ဂါဆူမှုတဲ့နှစ်ဖြစ်တယ်စနေအင်္ဂါဒီလှုပ်လှုပ်ရှားရှားဒီလှုပ်မယ်ရာဟုဂျူကြီးကအကြာတည်းအိမ်မှာမြန်မာလူတင်စားပြုလူရတဲ့မင်းရာဒီမှာအော်တိုဘာ29 2023မနက်၄နာရီ18မိနစ်30ကမှစရောက်နေတယ်18လကြာမယ်2025မှာထွက်မယ်အရာဟုကလေဒီမူးဒီရွာမယ်ကြာသပြီးကမြန်မာပြည်ဖြစ်မယ်စနေဂျူကြီးကဂျွန်လာ30မှာဝက်ကသွားတယ်နောက်ပြန်နေစနေအိမ်ဖြစ်တဲ့ကုံရာဒီမှာနဂါးနေ့ဖြစ်တယ်နဂါးတောင်းကြမယ်အဲစနေရဝက်ကသွားနောက်ပြန်ထူတော့တော်ရီတောင်းနေထောင်းအများကြီးကျွန်တော်ပြောခဲ့တဖက်ကလည်းကျွန်တော်ကာခွေကြီးလုပ်တယ်ကျွန်တော်ကတိတဲ့တငယ်ချင်းတွေမိတ်ဆွေတွေတပည့်တွေအိတ်တက်တဲ့ခါလေနေရာပေါင်းတုံမှာတိအလှူတွေဟာပတိတွေလှူခိုင်းတာတွေလက်တွေငါးတွေလှုပ်ခိုင်းတာတွေလမ်းတွေပြင်ခိုင်းတာတွေအရေးရပင်တွေဆိုက်ခိုင်းတာတွေကျွန်တော်ကိုယ်တိုင်လည်းငွေကိုတိမ့်တောင်းပေါင်းများစွာအကုန်ခံပြီးတော့ကျွန်တော်လုပ်တယ်အခုလည်းဒီနေ့ပဲရေဘေးကိုကျွန်တော်နဲ့ကျွန်တော်အဖွဲ့အတွက်ကိုသိသူခဲ့တယ်အဖွဲ့အစည်းတစ်ခုမှာရန်ကုန်တိုင်းဒေသကြီးက
နောက်ထပ်လည်းအကျိတ်တွေလှူနေတယ်လှူဖို့လဲဆော်ဩနေတယ်အကြောင်းပြောချင်တာကကျွန်တော်တို့နိုင်ငံကျွန်တော်တို့ကဘာကြီးကဘာထားလိုက်ပါတော့ကျွန်တော်တို့နိုင်ငံကြီးကတုံးသွားဆုံနေပြီပြနေတာပြတော့မှာမဟုတ်ဘူးပြက်နေတာဒါကိုစိတ်မချမ်းသာဘူးပြောရတာဝင်းနေချိန်ခွဲမှုတွေခက်ခဲမှုတွေဘာသာကလော်လယ်လေးပြောတာခံရတဲ့လူတွေဒီသားသူတွေတေကုန်ပြီးရှုံနေတဲ့ရောက်ကုန်ပြီအမေတွေအဖေတွေသားတွေတမီးတွေမိတွေမြစ်တွေအဖိုးအဖွားတွေငိုနေပြီငိုလို့တောင်မရဘူးဗာမျက်ရည်မှကိုကြားတဲ့အောင်မရှိတော့တခါလေလုံးကြီးကတိုက်စားသွားပြီရှုံနေကတိုက်စားသွားပြီအိမ်တိုင်းတွေကျွတ်ုံနေမကဘူးသွားတိုက်ဆက်ပြအစမရှိဘူးသွားတိုက်စီရတာအဝိတ္တထဲကိုတခုလဲစရာမရှိဘူးဖြီးပြီးလို့ဖြစ်သွားတမျိုးနဲ့တရွာတဲ့တိုင်းနဲ့ပြည်နဲ့တခုတည်းမဟုတ်ဘူးနော်။ဟိုးမြစ်ကြီးသားမမာပြီမေဘူးမိခမလိခလောက်ကနေစပြီးတော့ဟိုးကော်တော့အစွန်အပြားစီတောပေါ်တောင်ပေါ်ဖြစ်တဲ့ဟာလားကလောတို့အောင်ပန်းတို့တောင်ကြီးတို့ဂျမဲတင်းတို့နေအများကြီးဗျာဝင်နေကြည့်ခွဲကြဖြစ်မှာကိုလည်းသိတယ်သူလည်းပြောတယ်ဖြစ်လည်းဖြစ်တယ်ကျွန်တော်နိုင်ငံမှာရှိတဲ့မိုးလေဝသအသိပညာရှင်အတတ်ပညာရှင်တွေလည်းအမှတ်တမ်းလေးစားဖို့ကောင်းတယ်။သူပြောကြတယ်ဗျာကမ္ဘာပညာရှင်တွေရောဒါပေမဲ့ကိုကျွေးပဲပြောရမလားအသိဉာဏ်ပညာနည်းတယ်ပဲပြောရမလားခေါင်းမာတယ်ပဲပြောရမလားမသိဘူး။ပြီပြတ်ကတ်နဲ့ဖြစ်ပါဘူးဖြစ်မှာကဘယ်တော့မှမဖြစ်ပါဘူး။ဟာတာတွေပါဘာတွေပဲအဲ့လိုနေကြတာ။ကျွန်တော်ဆိုရင်ကိုယ်တိုင်ငွေချေအောင်ကြေးကြခံပြီးတော့တခါလဲတော့ခေါ်လဲရှောက်ခိုင်းတယ်လွတ်တဲ့လူလည်းတော့လွတ်ကုန်ပါလေဗျာမိုးတိမိုးပြီးရွှေသွင်းမှဆိုကျွန်တော်မိတ်ဆွေရွှေသွင်းလုံးဝလွတ်တယ်ဗျာပြန်တော့ကြိုပြီးတွားပြီးလုတ်ပေးထားတယ်လွန်လေပြီးတော့မတ်လအေးပြီးတော့လူအပ်တဲ့အစီအစဉ်တွေတချို့ရွှေသွင်းတွေပါကုန်တယ်အဲ့တလူပဲဗျာကျွန်တော်ဟိုနေပြီးတော့တက်ဟုတ်ပြမနာရမဲတင်ကလောမိတ်ဆွေတွေကိုကြောင်းကြရွှေကြတွားကြဖယ်ကြဆိုပြီးဖယ်ခိုင်းတာလွတ်တယ်တတိယကျွန်တော်မှရှိတယ်လူညာနဲ့ချင်းနားမထောင်နဲ့ဆိုတော့မတတ်နိုင်အခုပြောကျင်တဲ့ကိစ္စကအခုဒီကတ်ကမပြီးသေးဘူးအခုဒီစက်တင်ဘာ18မှာလက်ချက်ဒါဖြူလိုက်ဆက်မှာကျွန်တော်ကြူပြောပြီးသားတည်းရနေတယ်အခုအောက်တိုဘာ3ရက်မှာနေကြမယ်နေကြဖြစ်စဉ်လက်ချက်ဖြစ်စဉ်ကမကောင်းဘူးအမောင်အမဲလေးကျူးတဘာဝပြီးကြီးမားတဲ့မိုးလေဝသနှလည်းရင်အငတ်ပြီးကပ်ပြီးဒီတစ်ခုတည်းနဲ့ထောက်ပြနေတာမဟုတ်ဘူးဆန်နေကျူကြီးကလည်းအေးပြီး30ရာနေစပြီးနောက်ပြန်ဆုတ်ဝက်ကသွားတယ်ဟိုလာမဲ့နိုဝင်ဘာ16ရက်ထိအများတောင်းကြနေတယ်ညာဟုကလည်းကြာသွေးမေယာဒီမှာပုံညာဒီနဲ့မေယာဒီဆိုတာလက်ကြားစီလေးတန်းတလေးပဲအန်တာလေးချတာဟိုဘက်ဒီဘက်စံဒီရာဟုအဲမှာစောစောပြောတယ်အင်္ဂါတွေကလည်းစုမှုတဲ့နှစ်အင်္ဂါစနေအခုလာအောင်မယ်ထားပါတော့ဒီဂျူဒီနတ်ကတ်တွေပြောရင်ရှုပ်ကုန်ပါအဲ့တော့ပြောချင်တာအခုဖြစ်နေတဲ့ရေပြီးလေပြီးတဘာဝပြီးမြေပြူတယ်ပြီးအငတ်ပြီးကတ်သုံးပါဆိုင်နေတဲ့ကိစ္စမပြီးသေးဘူးအဆိုးတွေမပြောချင်ဘူးမပြောလို့လည်းမရဘူးဟိုးဒါမဲ့တချံတိရှိတယ်ကြောက်စရာအကောင်ဆုံးစက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာဘာလေးပါလို့ပြောတာ။ဘာမစုဖြစ်သွားနိုင်လဲဆိုတာ။ဒါကျွန်တော်ဝင်သေးလို့အောင်ပြောတာ။တဲ့တဲ့ပြောလို့ကမရလို့ပြောချင်တာရှာရနေတယ်။ပြောခွင့်မရှိပြောလို့ကမရ။အဲ့တော့သတိထားကြပါဗျာ။အောက်တိုဘာ3ရက်မှာနေကြလိမ့်မယ်။အနေကြပြီးတလ။နေမကြခင်တလ။လာကြပြီးတလ။လာမကြခင်တလ။ဘာဆုံနေလဲ။သဘာဝပြီး။မထင်မှတ်တာအကြီးကျယ်နှစ်တရာနှစ်ရာမှမကြုံဘူးတဲ့လေပြီးမိုးပြီးမုတ်တိုင်းပြီးပြတ်သွားမှမထင်နဲ့ငလျင်ပြီးသဘာဝပြီးအငတ်ပြီးပတ်စံနေရှိပြီးဝယ်မရတဲ့ဒီကုန်စည်လုံးတွေထုတ်တဲ့အဲ့မှာတောင်းမှန်နေတာကအခုလိုအချိန်များဆက်သွယ်ရေးစီပြတ်တောက်နေတယ်ဟာမရှိစင်းရသားတွေကုန်စည်လုံးတွေမတင်ကြပါနဲ့ဗျာရှိတာလေးနဲ့ရောင်းပြီးကြပါဒါကမေတ္တာရခဏနော်လောဘကျွန်တော်ဒီစည်လုံးတွေတက်မယ်ဆိုတာလည်းပြောတော့ပြောခဲ့ပါအဲ့တော့ကျွန်တော်ပြောချင်တာအခုလို့ကြုံလာပြီလောကရာနဲ့တိုင်းပြည်တပြည်မှာကြုံလာပြီမိသားစုတစုမှာကြုံလာပြီလက်ပိုက်ပြီးတော့ကိုယ်နဲ့မဖြစ်တယ်လို့မဆိုင်တယ်လို့မနေကြပါနဲ့
အလှဲ့ဆိုတာရောက်လာပါလိမ့်မယ်မရောက်ဘူးဆိုတာမရှိဘူးအခုကဗမာပြည်ရဲ့နေပုံကိုကြည့်လိုက်အလှဲ့မရောက်တဲ့မြို့နယ်ပြည်ရောမရှိဘူးသူ့အထွာနဲ့သူ့နေရာနဲ့သူ့ဖြစ်စဉ်နဲ့သူတောကတွေလောကဓာတ်တွေအဆိုးဆုံးနှစ်ပဲရောက်เสียသိကောင်းဟာနောက်နေ့ဒီဆိုင်စဘာအစကောက်ပဲသူနာအဆိုးဆိုးရည်ရတယ်အဲ့တော့အခုရေပြီးပြီးဖြစ်သွားပြီအာကျုပ်တို့ကတော့တိုက်ကြီးတွေပေါ်မှာ AC ပဲကျုပ်တို့ကတော့ဘာပဲမဆိုင်မဟုတ်ဘူးသနာပါတယ်ကိုတိုင်းသားကိုပြည်သူကိုနိုင်ငံကိုလူမျိုးနောက်ဆုံးကိုတတ်တော်ပါဗျာအထူးပါပဲအဲ့တော့ကျွန်တော်တို့ဘာလုပ်ကြလောကရာနဲ့တွေ့တဲ့အချိန်မှာနံပါတ်1အရေးကြီးတာမတုံ့လောက်ဘူးဘုရားဟောထားတယ်တွေ့မှာပဲလောကရာလူတိုင်းလူတိုင်းနိုင်ငံတိုင်းလောကရာနဲ့ချစ်ပြီးရည်ပြီးမီးပြီးတဘာဝပြီးတွေ့မတုံ့လောက်တယ်သာဟုအသိဉာဏ်ပညာလုံးလဝရိယတတိနဲ့ပျော်ဖြာဒီချိန်ကအုံလေးဖွက်တယ်မန္နာမှုတ်တာတွေဘေးရေရေရေခဏထားမရဘူးကျုံနေပြီလေလက်တွေ့လက်တွေ့ဘယ်လိုကျော်ဖြာမလဲကျွန်တော်ရုပ်ရှင်မှာဝိုင်းပြီးတော့ရှိတဲ့လူတွေကထမိန်လေးတစ်ထည်အိမ်လေးတစ်ထည်လုံရီလေးတစ်ခွင်အစာရေစာငွေကြေးတတ်နိုင်တော့တွေဝိုင်းဝင်းပြီးတော့ဥကြပါဗျာဥကြပါပေကြတဲ့နေရာတွေကြောက်အောင်သွားရောက်အောင်ကူပါပေကြတဲ့အလှူဌာနတွေကိုလူနိုင်တလောက်900လူလူ1000လူလူနိုင်တလောက်လှူကြပါအဲ့တော့ဝိုင်းဝင်းကူရင်မြန်မြန်ထူနိုင်မယ်ဝိုင်းပြီးလှူရင်မြန်မြန်ထူနိုင်မယ်ပြီးတော့မှပြန်လဲထူထောင်ရေးအတွက်သူတို့ရဲ့အားငယ်နေတာတွေဘဝပြတ်သွားတာတွေစိတ်ပြတ်သွားတာတွေဉာဏ်ရည်အကြီးတစ်ခုလုံးရပ်သွားတာတွေလက်ပိုက်ကြည့်နေမယ်အသာဝိုင်းပြီးကျွန်တော်တို့ထူကြပါစို့သူဘာလူလဲကြောင်းတက်စီအောင်ပြန်တက်လို့ရအောင်စားစရာမရှိပြန်စားလို့ရအောင်လေမရှိလေဝိုင်းလုံးလို့ရအောင်ဒါကြောင့်ကူကြပါလှူကြပါထူကြပါလို့ကျွန်တော်ပြောချင်တာအဲ့ဒီကြမှာလဲတူသွားတဲ့ဘဝပေါင်းများစွာပြန်ထူထောင်နိုင်မှာပေါ့တူသောအကျိုးပြီးတယ်ကျွန်တော်တို့ခင်ဗျားတို့ပိဋကကြီးအားလုံးသိကြတဲ့အချက်တွေဝေးလာတယ်ကြီးလာတယ်နာမယ်ဦးမယ်ပြီးမယ်ဗျာအားလုံးထားခဲ့ရမှာအားလုံးဘာမှမပါဘူးအရှိနေတဲ့အချိန်လေးမှာအကျဉ်းတရားမေတ္တာတရားလေးနဲ့ပြိမာကုညီရင်ဘလောက်ကောင်းလဲ။ဒါကျွန်တော်အနေနဲ့မေတ္တာရခံပါတယ်။ကျွန်တော်ပိဋကကြီးကိုဒီကနေ့ပြောတာပါ။ကျွန်တော်ပိဋကကြီးကိုလည်းကျွန်တော်လှူကြပါ၊ကူကြပါ။ဒါနအရှိဖြစ်ပါတယ်၊သီလဖြစ်ပါတယ်။အမတန်မှုမြတ်ပါတယ်ဗျာ။ဒါလေးပြောခြင်းလား။ပြီးတော့အခုပြုံနေတဲ့လောကဓာတ်ရောနောင်လောကဓာတ်ရောအများကြီးကြံနေတယ်။အဲ့ဒီလောကဓာတ်နေဖြတ်တန်းနိုင်မှုကောင်းတာကြီးဖြစ်ဖို့ကောင်းတဲ့ကံတွေဖြစ်ဖို့မကောင်းတဲ့ကံတွေပျောက်ဖို့ကျွန်တော်တို့ယုံကြည်မှုတစ်ခုနဲ့ကြိုးစားအောင်အဲလက်တွေ့ကြတာလေဟိုးနှစ်ပေါင်းများစွာတော်တဲ့တောင်နဲ့ထောင်ထဲမှာနေတဲ့လူရောအပြင်ရောက်ပြီးချမ်းသာတယ်လို့အပြင်မှာရှိတဲ့လူတွေတိုက်တွေကားတွေချမ်းသာတယ်ပြုံတွေးမဲ့လောကဓာတ်နေလွတ်တယ်ဟာဒီနေရာပြဿနာပေါ်တယ်ကိုလွတ်တယ်ဒီနေရာဘာဖြစ်တယ်လွတ်တယ်အဲဒီစနစ်ရှိတယ်ဗျကျွန်တော်ဥဒေသနာလှုပ်ထားတာနှစ်ပေါင်း40ကျော်အဲ့မှာအမှန်ကြီးပဲဒါကဘာလဲဆိုတော့နံပါတ်1အောင်ပွဲဝင်ကာတာလို့ခေါ်ပါတယ်။ဣသူကြောင့်လေဒီဆရာတော်ဘုရားကြီးပတ္တနာသူမြက်ကလပြိုက်ကံအရှိပဲမို့ဆရာတော်ကြီးကတော့တတ်တော်80ကျော်မှာပြန်လာတော့မူသွားပြီကျွန်တော်ပဲဟိုဘယ်လိုတချူခဲ့တယ်ခေါ်ပါရောခဏနော်ဟိုမိသိညို့ခဲ့တယ်ပေါ့အဲ့တော့ဆရာတော်ဘုရားကြီးရဲ့သင်ကြားပေးတာလားဩဧကဗုဒ္ဓဂုဏဝဟုဓတ္တသင်္ချာခဏိပါတိဒီဝါတကြဝိဇာများနဲ့ဘုရားရှင်ကိုအဖုံဖုံကြောင့်လုံးစုံယောဂဘိဘရာတို့ဝေးစွာကင်းပချမ်းသာရ၍ပြီးရလာပန်းစုံပြေးလှန်လျက်ရန်သူဟုသမျှလက်နက်ချ၍ကာယတိတ်တိမဟိတိကိုအဖုံဖုံနှင့်လုံးစုံပြေးဝအောင်ဝဲရသည်မုတ်ချမသိဖြစ်ပါစေသောဗုဒ္ဓမြတ်စွာသာသနာရောင်ဝါနေလို့လင်းစေသောဓမ္မမြတ်စွာသာသနာရောင်ဝါနေလို့လင်းစေသောတန်ခါမြတ်စွာသာသနာရောင်ဝါနေလူသိစေသောစိတ်ကြံသလောက်အဋ္ဌံပေါ့နိဗ္ဗာန်ရောက်တော်မူကြပါသည်ချွတ်ပါဂျုံယုံကြည်ကြည်ရော့ခဏလေးတော့မညွတ်နဲ့ကိုးလာလောက်ရပောက်90လောက်ရအရှာရအောင်ပွဲဝင်တယ်အလုံးမရှိတဲ့လူအလုံးရမယ်အိမ်မရှိတဲ့လူအိမ်ရမယ်နိုင်ငံသားသွားကျင်တဲ့လူအောင်မယ်စာမွေးအောင်မယ်လူကျင်နာရတယ်ဗျနင့်နဲ့ချီချွင်ပူကောင်းတယ်မနဲ့3နေနာ3နေအလုံးရသွားရင်ကားပေါ်လေးပေါ်ဖဲသွားသွားရအခုလိုမုံမုံတိုင်းနေနေများနေတနာပြစ်တာတွေရွတ်ပြတော့တယ်ပြီးတော့မှရှင်ဥပကုဒ္ဒငါးကတာဒါတော့ကျွန်တော်ဒီမှာရွတ်မပြတော့ဘူးအချိန်မရှိလို့နောက်ရှင်သူရိကတာတဲ့ကတာ
ရှင်သူရီကလက်လက်ပါမြတ်စွာဘုရားနဲ့ကိုယ်တိုင်အေးသေးပေးထားတာလက်လူတယ်ငွေလူတယ်ရွှေလူတယ်အရောင်းဝယ်ကောင်းတယ်ရှင်ဥပခုတ္တဥပခုတ္တမေဘိဘောရံရံဥပဒဝံဇာတံဝိနံတန်တုအာတိတတော်ဆိုတာရှင်မှန်သမျှမြေအမမြေအတဲ့ဇာမန်သမျှပုံတော်ရှိလို့ဂုံတော်ရှိလို့ပါဝါတွေကြည့်ရှင်းတယ်အိမ်မှာအတိုက်ရှိတာတွေဆိုင်မှာအတိုက်ရှိတာတွေလက်ပိတ်နေတာတွေနာမကျန်းဖြစ်နေတာတွေအခုလိုတဘာဝဘေးနဲ့ကျုံနေတာတွေရှိပါဗျာရှိဆရာတော်ဘုရားကြီးတွေလည်းဒီဆရာတော်ဘုရားကြီးအဆက်ဆက်တခြားတခြားပညာရှင်ကြီးများလက်ရှိခံခဲ့တာပါအဲ့တော့ဖြူလိုက်ဆိုင်မှာလည်းဝင်ကြည့်ကြပါကျွန်တော်ဒီဆရာဦးကောင်းဆန်လင်းသူ့လေးနော်အဲဒီမှာ YouTube ကနေတင်တယ်ရိုက်ကြည့်ကြပါ share ကြပါ share ကြပါတော့ကျွန်တော်ပတ်သက်လူချင်းလုံးပုံတော့ကျွန်တော်ငွေမလို့ချင်းအများသိရင်ကြည့်တဲ့ဒီကောင်တို့ကမိတ်ဆွေတွေလည်းကျေးဇူးရှိတယ်ကျေးဇူးကြီးသွားတယ်ချိန်ကချိန်ကကျေးဇူးတွေကြီးတယ်အနယ်ရီကင်းတယ်ကံကောင်းတာတွေဖြစ်တယ်ကျွန်တော်လည်းအားရှိတယ်နော်အဲ့တော့ကျွန်တော်အပြောမအဆူမရှိရင်ခွင့်လပါပြောချင်တဲ့အထူးကကဝိုင်းပြီးတော့ကူဒီကြပါနိုင်သလောက်ဝိုင်းပြီးတော့ထူကြပါနိုင်သလောက်ဝိုင်းပြီးတော့ထူမှတ်ကြပါနိုင်သလောက်တိုင်းသားပြည်သူအချင်းချင်းအခုလိုတဘာဝပြီးကြနေရချင်းကြအောင်မနော်အခုကနေလာမဲ့ဒွေမှာ66ထိတော်တော်လေးကိုတတိထားကြပါတဘာဝပြီးရေပြီးရှိပါသေးတယ်ငလင်ပြီးရှိပါသေးတယ်တခြားတော့အငတ်ပြီးပြဿနာတခြားသောပြဿနာတွေလည်းအများကြီးရှိပါသေးတယ်အခုမှအဆရှိပါသေးတယ်ဒါကြောင့်ဒါတွေကိုလွတ်အောင်ကိုယ်တိုင်ကောင်းတာတွေများများလုပ်ကြပါမကောင်းတာမှန်သမျှမလုပ်ကြပါနဲ့စိတ်ကြက်တွေဖြူအောင်ထားပါဖះအဆူသူဟောပါလေဒါဘာသာတိုင်းလူမျိုးတိုင်းကြင်ကြံလို့ကျူးစားလို့ရတဲ့ကိစ္စလေးပါအဲ့ထူးဆန်းတာတော့မဟုတ်ပါဘူးအဲကျွန်တော်လည်းတတ်နိုင်သမျှအခုလူနေပါတယ်အများကြီးလူနေပါတယ်အများကြီးကုနေပါတယ်ပြီးစားရအများကြီးထုပေးနေပါတယ်အဲပိဿကြီးအားလုံးကြုံတွေ့ရင်ဆိုင်နေရတဲ့ဘေးခတ်သိမ်းရခတ်သိမ်းမှန်သမျှနောက်ကြုံမဲ့ဘေးခတ်သိမ်းရခတ်သိမ်းမှန်သမျှဘယ်တော့အခါမှမမြင်မတွေ့မကြုံမစုံစည်းရပဲကောင်းကျိုးအနန္တလူတရပြည့်စုံကုသိမ်းသမျှကြားမှချမ်းသာ၍နိဗ္ဗာန်ရကြပါစေ